မိတ်ဆွေများအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ F3D2Y YouTube channel ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်တို့ CSS3 ရဲ့ syntax အကြောင်း part 2အနေနဲ့ဆွေးနွေးပြီးခဲ့တဲ့ဒီဗီဒီယိုမှာတော့ကျွန်တော်တို့ CSS3 ရဲ့ inclusion အကြောင်းကိုဆက်လက်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဆက်လိုက်ကြအောင်အဲ့တော့ start from current slide slow ကိုကျွန်တော် click နေလိုက်မယ်ဒီဗီဒီယိုကတော့ chapter 3 CSS3 inclusion အကြောင်းကိုပြောပြပေးမှာဖြစ်ပါတယ် inclusion ဆိုတာကတော့ကျွန်တော်တို့CSS code တွေကိုဘယ်မှာရေးရမလဲဆိုတော့ပြောပြပေးတာဖြစ်ပါတယ်အဲ့တော့ there are 4 places for inclusion ကျွန်တော်တို့ CSS code တွေကိုရေးနိုင်တဲ့နေရာ၄နေရာရှိပါတယ်အဲ့ဒါကတော့ number 1 embedded CSS ဖြစ်ပါတယ် embedded CSS ဆိုတာကတော့အရင်ပြီးဟိုလေးကြည့်ခဲ့တဲ့လူဆိုရင်တော့နားလည်မှာဖြစ်ပါတယ်အရင်ပြီးကိုCSS3 syntax part 2မှာဆိုတော့ embedded style နဲ့တော့ selector တွေကြောင်းဆွေးနွေးပြီးခဲ့တယ်အဲ့တော့ embedded style ကိုမိတ်ဆွေတို့တွေ embedded CSS ကိုမိတ်ဆွေတို့တွေနားလည်မလို့ထင်ပါတယ်နောက်တစ်ခုကတော့ inline CSS ဖြစ်ပါတယ် inline CSS ဆိုတော့ကျွန်တော်တို့HTML element တွေမှာ style attribute နဲ့ကျွန်တော်တို့သုံးသွားတာဖြစ်ပါတယ်ဒီ inline CSS ဆိုတာကိုလည်းမိတ်ဆွေတို့တွေကျွန်တော်ရဲ့ HTML သင်ခန်းစာကိုလေးလည်ခဲ့မယ်ဆိုရင်တော့နားလည်မှာဖြစ်ပါတယ်ဒီမျိုးကတော့ extra နဲ့ CSS ဖြစ်ပါတယ် extra နဲ့ CSS ဆိုတော့ကျွန်တော်တို့ CSS ဆိုတဲ့.cs ဆိုပြီးတော့ CSS file တခု extension အနေနဲ့စေမယ်ပြီးရင် link ဆိုပြီးတော့ link attribute link element နဲ့ကျွန်တော်တို့ချိတ်ဆက်မှာဖြစ်ပါတယ်နောက်တစ်မျိုးကတော့ imported CSS ဖြစ်ပါတယ် CSS file ကိုကျွန်တော် import လုပ်မှာဖြစ်ပါတယ်အဲ့တော့နံပါတ်1ဖြစ်တဲ့ embedded CSS ဆိုတာကိုကျွန်တော်တို့အရင်ဆုံးအနေနဲ့ကိုယ်နဲ့ကိုယ်တွေနဲ့စမ်းကြည့်မယ်အဲ့တော့ VS Code ကိုဖွင့်လိုက်မယ်VS Code ကိုရောက်ပြီဆိုရင်ကျွန်တော်ပထမဦးဆုံးလုပ်ထားတာကဒါလေးကိုဖြောက်လိုက်ပထမဦးဆုံးလုပ်တာက002 underscore cs3 underscore inclusion.html ဆိုပြီးတော့ html file တခုကြိုတင်တိစောက်ထားတယ်အဲ့တော့ html basic frame ကိုယူမယ်ဆိုရင် html file ဆိုပြီးတော့ယူလိုက်မှာဖြစ်ပါတယ်ဒီမျိုးဆိုများလေးကို file html semicolon 5အဲ့ဒါကညာလေးကို html လူမျိုးလေးပြပါကျွန်တော်တို့ html semicolon 5ဆိုပြီးအဲ့ဒါခေါ်လိုက်ရမှာဖြစ်ပါတယ်အဲ့တော့ဒီ view က002 CSS3 inclusion inclusion ကြောင့်ဖြစ်ပါတယ်အဲ့တော့ပထမဆုံးဖြစ်တဲ့ embedded CSS အကြောင်းကိုပြောပေးမှာဖြစ်ပါတယ်အရင် view ကြည့်ခဲ့တယ်ဆိုရင်တော့နားလည်မှာဖြစ်ပါတယ် embedded CSS ကိုကျွန်တော်တို့ဒီ he ဆိုတဲ့element ကြောင့်ရေးရမှာဖြစ်ပါတယ်အဲ့တော့ style ဆိုပြီးရေးရမှာဖြစ်ပါတယ် style element နဲ့ကျွန်တော်တို့CSS code တွေကိုရေးနိုင်ပါတယ်ဒီကြားထဲမှာကျွန်တော်တို့ရဲ့CSS code တွေကိုရေးနိုင်ပါတယ်အဲ့တော့ပထမဆုံးအနေနဲ့h3 Tutorial welcome to F3 T2Y OU DUB YouTube CHANNE channel ဆိုပြီးကျွန်တော်ရေးလိုက်မယ်ပြီးတော့ဒီကောင်ကို element selector နဲ့ h3 ဆိုပြီးတော့ select လိုက်မယ် color ကို
you choose red. So better time. Control and save program. Refresh lobby Gmail, so you know. Welcome to F43221 YouTube channel. So you know, and you only need to have somebody. This time name I did it. Yirao, Jory, embedded CL cover. Error, embedded CL go, CSS go, Miss Rina, and Rutimare. No, the unit. Inline CS, inline CL, in HTML, you will begin. Could be one is a pure beam. No, embedded CS logo H1, H1, stand diffusion email. Now, see you all color go. BLE blue to be here. Yeah, baby. Yeah, F3 T2 Y 0 11. Me go to an same. Me browser refresh low BG as you know. F3 T2 0 Biao. Salary in a dunya. Pure. The styles will be attributed a year ago. Inline CL cover. The style element a year ago. Embedded CL cover. Elements we embedded attributes we inline. Tali umataba. No the view aro external CS pibare. External CS ragaro only. CS find the good is all of pibare. Eros CS goes some way. Style CS euro is some of pibare. No CS ragaro CS find extension pibare. Style ragaro. Fine name pure Mesero say Biluyare, Stein Pip, Mesero say Biluyare, Taron Name Pubare, Stein Roger Name, Dossiers Roger Fine Extension Pubare, a genre CS Pine Hero Missouri, Dossier, Zombie of Pubare, Dial, Stein CS Uro, CF Fine Good Salame, and a colame, and to really do yame. You do so in this Stein CF good link chamber, the HTML, the helium of it, link chamber, helium of it, and click so we CS Euro, and links semicolon CS Euro, here I may and a column three, truly, to your link REN, stanchi, location as style CS, location as style CS, style CS with ABB. Now, paragraph low sign low and blue red, and that's this over here. Or another year, me, Diniama, piece of rock, slam a bit. A piece of element slam a bit, Galau, GI and grains of talent. Me, control and SAB, the browser, refresh low with Jimmy, it's only do have somebody. Laura, so we don't say only do have somebody. The style CN, the logo, links or the element data or generally external CN cover it. And also the mirror emboss here, somebody. Emboss here good or style name or you yare. Emboss here go. And I got the links or I go to come up, can I? Sorry. That one. True Y. There we the links style chedo, Missouri Nalem to my H done here go Nalem to my emboss here go down. Emboss here go down so ye. You know what? Upside IMBORT emboss of grow. Emboss UI and so grow.
Rory style vale so style CSS को import लो एरो import URL style CSS so ये रहे link the link so you just comment कर लाइए दी कौन लोग लोग दो दी कौन है percent आपसे बात एरो import CSS को जो रहे में दी लोरान so रहे paragraph का दी same हो so रहे काला उपयोग ला so जो रहे browser में refresh लो बीजी मेंပြောင်းတယ်အဲ့တော့စမ်းရံပုံပဲနဲ့နောက်တစ်မျိုးAGU acquire ဆိုတဲ့အရာကိုပြောင်းကြည့်မယ် acquire လားဘာလဲကျွန်တော်လည်းမသိဘူးဒါတော့ကတော့ပြောင်းတယ်အဲ့တော့ import နဲ့လည်းမေးဆိုလို့ external ပုံစံလိုမျိုးလင်းချလို့ရပါတယ် import un ဆိုပြီးတော့ဟိုလေ CS တိုင်းတွေကိုလင်းချလို့ရပါတယ်နောက်ဆုံးအတိပေးချင်တာကတော့ကျွန်တော် embedded CS ကတော့sorry ဒီ inline CS ကmain အနေနဲ့အလုပ်လုပ်ပေးမှာဖြစ်ပါတယ်။ဘာလို့ပြောတာလဲဆိုတော့ဒီကျွန်တော်က H1 ဆိုတဲ့ဒီဟာကိုstyle ပြောင်းထားတယ်ပြီးတော့ဒီ embedded style မှာလည်းအရောင်ပြောင်းတယ်ဆိုရင်တော့ဒီ inline ထဲမှာရှိတဲ့attribute နဲ့ value ကိုပဲလုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဥပမာအနေနဲ့ပြောအောင်ဆိုရင်တော့ဒါကိုဖြတ်လိုက်မယ်embedded CSS နဲ့အရင်ဆုံးစမ်းပြပေးမယ် embedded CSS နဲ့အရင်ဆုံးစမ်းပြပေးမယ်အဲ့တော့ဒီထဲမှာတော့ H1 ဆိုပြီးတော့H1 ဆိုလို့ရေးလိုက်မယ်ဒီထဲမှာ H1 ဆိုတဲ့ထဲမှာ style ဆိုပြီးတော့ attribute ရှိမယ် color color red ဆိုပြီးပြောင်းလိုက်မယ်ပြီးဒီထဲမှာ content ထဲမှာစာရေးမယ် facility2y browser ထဲမှာ refresh လုပ်ပြီးကြည့်မယ်ဆိုတော့facility2y ဆိုတော့အနည်းအောင်စာလိုက်တွေ့ရအောင်ဖြစ်ပါတယ်ဒါကိုဒီ style နဲ့ကျွန်တော်တို့ချိန်မယ်ဆိုတော့အနည်းအောင်ပဲပြောင်းမှာဖြစ်ပါတယ်အဲ့တော့ H1 ဒီကောင်ကျွန်တော် select ပလိုက်တယ် H1 color ကိုကျွန်တော်အနီရောင်ပြတော့လို့ပြောင်းနေတယ်ဆိုရင် GIN green ပြောင်းနေတယ်ဆိုရင်အလုံးလုံးမှာမဟုတ်ပါဘူးအနီရောင်လေးနဲ့ပဲရှိနေမှာဖြစ်ပါတယ်အနီရောင်လေးနဲ့ပဲရှိနေမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ inline style ကဘယ်လိုပြောမလဲအမြင့်ဆုံးဖြစ်ပါတယ် inline style ကိုပဲအလုံးလုံးမှာဖြစ်ပါတယ်ဒီ green blue ပြောင်းလည်းမရပါဘူး green yellow blue ပြောင်းလည်းမရဘူးအဲ့တော့ fresh လုပ်ကြည့်ပြောင်းနေအောင်ပဲဒီ inline ထဲမှာမြောင်ပြောင်းကြည့် GIN green ဆိုတော့ပြောင်းကြည့် control and C refresh လုပ်ဆက်ရအောင်ပြောင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တတိထားမှာကတော့ embedded CSS နဲ့ inline style နဲ့ရှိမယ်ဆိုရင် inline style ကပို့ပြီးတော့တာနေမှာဖြစ်ပါတယ်အဲ့တော့ embedded style နဲ့ကျွန်တော်တို့ဒီ external style နဲ့ရှိမယ်ဆိုရင်တော့ embedded CSS ကတာနေမှာဖြစ်ပါတယ်ဝဲတော့ဒီ style နဲ့ရေးထားတာကို embedded embedded CSS လို့ခေါ်ပါတယ်embedded CSS ဒီ link နဲ့ရေးထားတာကို external external CSS ဖြစ်ပါတယ်အဲ့တော့ embedded CSS နဲ့ဒီထဲမှာရှိတဲ့ inline style inline CS ရှင်းမယ်ဆိုရင်တော့ readyတော့ဘယ်မှာခံလိုက်လဲရော
တော့ဒီ inline CL နဲ့ embed CL နဲ့ရှင်းမယ်ဆိုရင်တော့ inline CL ကသားနေမှာဖြစ်ပါတယ်တော့တဲ့external CL နဲ့ embed CL နဲ့ရှင်းမယ်ဆိုရင်တော့ embed CL ကသားနေမှာဖြစ်ပါတယ်အဲစမ်းဖို့အတွက်ဒီကောင်ကိုcommentကိုဖြုတ်လိုက်မယ်Control S နဲ့စီမယ်ဒီ H1 ဆိုတဲ့ဒါကိုဖြတ်လိုက်မယ်ဒါဖြတ်လိုက်မယ် Control S နဲ့စီမယ် H1 blue ဒီမှာဘာမှမြည်တူဖြတ်လာမယ် Control S နဲ့စီမယ် browser မှာ refresh လုပ်ပြီး run ကြည့်မယ်ဆိုရင်တော့ blue ဆိုပြီးတော့ပြန်ပြောင်းနေမှာဖြစ်ပါတယ်ဒါဘာပြောလဲဆိုတော့ဒီ embedded CL ကလုံးနေတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ဒီ embedded နဲ့ပြောင်းထားတဲ့အရာကိုမကြိုက်ဘူးကျွန်တော်ကဒီ external CL ကနေပြောင်းမယ်ဆိုရင်တော့ဘယ်လိုလုပ်မှာမဟုတ်ပါဘူး H1 COLOR color ဆိုပြီးတော့ red ဆိုပြောင်းကြည့်မယ်ဆိုရင်တော့ဘယ်လိုလုပ်မှာမဟုတ်ပါဘူးဘယ်လိုလုပ်တယ်sorry ဘာကြောင့်လဲဆိုတော့ဒီနှကောင်ကအောက်ဆုံးရောက်နေလို့ဒီနှစ်ခုရှိမယ်ဆိုရင်အောက်ရောက်နေတဲ့ကောင်ကကျွန်တော်လှုပ်လှုပ်ပြီးမှဖြစ်ပါတယ်အဲ့တော့ဒီကောင်ကိုအပေါ်တင်ကြည့်မယ်ဆိုရင်ဒီ link ကိုဒီ style ရဲ့အပေါ်မှာတင်ကြည့်မယ်ဆိုရင် True Control N C B browser မှာထပ်ပြီး refresh လုပ်ကြည့်မယ်ဆိုရင်တော့ပြန်ဖြစ်နေမှာဖြစ်ပါတယ်sorry ဒီဟာတော့ကျွန်တော်မှားပါတယ်။ဘာမှားရလဲဆိုတော့ဒီ link နှစ်ခုရှင်းတဲ့အခါမှာ style element နဲ့ဒီ link CL ချိန်ထားတဲ့ link နဲ့ရှင်းတဲ့အခါမှာအပေါ်ဆုံးရောက်တဲ့ကောင်ကCI ပေါ့အပေါ်ဆုံးရောက်တဲ့ကောင်ကအလုပ်လုပ်ပေးမယ်။ sorry အောက်ဆုံးရောက်တဲ့ကောင်ကအလုပ်လုပ်ပေးမယ်အပေါ်ဆုံးရောက်တဲ့ကောင်ကအလုပ်လုပ်လို့မရဘူး။ဒါလေးကိုမထားစေချင်ပါနဲ့။ဒီ embedded CL နဲ့ external CL ကဘာခေါ်လဲဆိုတော့sorry embedded CL နဲ့ external CL ကဘာခေါ်လဲဆိုတော့ပေါ်ဆုံးရောက်တဲ့ကောင်ကအောက်ဆုံးရောက်တဲ့ကောင်တော့ဩဇာအာဏာမရှိဘူးလုံးဝပြောချင်တာဖြစ်ပါတယ်အဲ့တော့ဒီ style CL ကိုကျွန်တော်က blue green ပြောင်းပါပေါ့green Control N နဲ့စီမယ်ဒါပေမဲ့ဒီ style တော့ဒီ style ထဲမှာရှိတဲ့ style element ထဲမှာရှိတဲ့ embedded CL ထဲမှာရှိတဲ့ H1 ဆိုတဲ့အရာကို blue ထားတာလေအဲ့တော့ဘာအောင်ထွက်မလဲဆိုတော့ blue ပဲထွက်မှာဖြစ်ပါတယ် blue ရအောင်ဝဲထွက်မှာဖြစ်ပါတယ်အဲ့တော့နောက်ဆုံးအနေနဲ့ပြောချင်တာကတော့အောက်ဆုံးရောက်တဲ့ကောင် CI အဲ့တော့အောက်ဆုံးရောက်တဲ့ကောင် CI ဆိုတော့ inline style တော့အမြဲတမ်း CI ဖြစ်နေမှာဖြစ်ပါတယ်ဒီနောက်တဲ့ဒီ EMBD embed CL နဲ့ EHDR နဲ့ external CS တို့ကတော့ဒီအောက်ဆုံးရောက်တဲ့ကောင် CI ဖြစ်နေမှာဖြစ်ပါတယ်အောက်ဆုံးရောက်တဲ့ကောင် CI ဒီနှစ်ခုရှင်းမယ်ဆိုရင်အောက်ဆုံးရောက်တဲ့ကောင် CI ဖြစ်နေမှာဖြစ်ပါတယ်ပြောချင်တာကဒီအောက်ဆုံးရောက်တဲ့ကောင်ကအလုပ်လုပ်ပြီးအလုပ်လုပ်မှာဖြစ်ပါတယ်ပေါ်ဆုံးကောင်ကတော့အလုပ်လုပ်မှာမဟုတ်ဘူးသူဘာရောင်နေပဲပြောင်းခိုင်းအလုပ်လုပ်ပြီးမှာမဟုတ်ဘူး inline ကပထမဒီနှစ်ခုရှင်းမယ်ဆိုရင်တော့အောက်ဆုံးရောက်တဲ့ကောင်ကပထမအောက်ဆုံး style link အဲ့တော့ဒီ view လေးကိုနားလည်မှုထင်ပါတယ်ဒီ view သင်္ကန်းတော့လောက်ပါပဲ